မင်္ဂလာပါရှင်2023ခုနှစ်နိုဝင်ဘာလ12ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညာပူချင်းအခြေအနေများမှာချင်းပြည်နယ်မှာနိုဝင်ဘာလရဲ့ပုံမှန်ပူချင်းအောင်1°C ရဲ့လျော်နေခဲ့ပြီးနေပြည်တော်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့အေရဝတီတိုင်းဒေသကြီးတို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့ထက် 1°C နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့ထက် 3°C ရဲ့ပိုခဲ့ကောင်းကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူးခြားတဲ့ညပူချိန်များမှာဟာခမြို့မှာ 4°C မိုင်းယမ်းမြို့မှာ 8°C တီးတိမ်မြို့မှာ 9°C နဲ့ပြည်ဦးလယ်မြို့မှာ 10°C တို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာကြိုက်ကပ်မီမြို့မှာ 2.35 လက်မ၊မြိတ်မြို့မှာ 2.69 လက်မ၊ရန်ကုန်မြရန်ကုန်းမြို့နယ်နဲ့ချောင်းဆုံမြို့တို့မှာ 2.61 လက်မစီ၊ဖမ်းမြို့မှာ 2.339 လက်မ၊မော်လမြိုင်မြို့မှာ 2.19 လက်မ၊ကြိုင်မြော်မြို့မှာ 2.14 လက်မနဲ့မအူပင်မြို့မှာ 2.36 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနအိခွဲချိန်မိုးလေဝသကြောင့်မှဖမ်းဝရရှိတဲ့ပုံရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်သစ်တက်မှာတိုက်ထူရနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တနင်္သာရီတနင်္သာကြီးမှာမိုးထိန်တော်များဖြစ်ပေါ်လျက်ရှိပြီးအဆိုပါမိုးထိန်တော်များရွေလျားရာနေရာတစ်လျှောက်မှာမိုးထစ်ချုံခြင်းမိုးကျပစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်သစ်နဲ့မှာတိုက်ထူထနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားရောင်းနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်သစ်တက်မှာတိုက်ထူရနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအနှဲငယ်မှာတင်းတင်းရှိပါမယ်။လှိုင်းမြမမြမကံဝန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှာ6ပေကမ်းရှိနိုင်ပါတယ်။မနက်ပြန်မနက်အထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းပြီးမွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိမ်အေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကြကြနေမကွေတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အခုဆက်လက်ပြီးမနက်ပြန်တော့တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ပြီးတော့နဲ့နေ့တဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခမ်းကြမောင်းနေရာကွက်ကြားမိုးနှင်းငယ်ထီချုံရွာနိုင်ပါတယ်အနေဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်9ဆနစ်ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခမ်းကြမောင်းနေရာကွက်ကြားမိုးထီချုံရွာပ
အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မနက်ပြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းကြမှာ။တိမ်တင်တင်ဖြစ်တော့မှာမယ်။အနေဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့နေပြည်တော်ပဲခူးတိုင်းဒေသကြီးအေရမီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနယ်ကယားပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။မြင်းကလင်းသတင်းအနေနဲ့ကတော့ဒီကနေ့မနက်မြမစံတော်ချိန်6နာရီ23မိနစ်32စက္ကန့်အချိန်မှာမန္တလေးမြင်းကလင်းစကန်မှာမြောက်နောက်မြောက်ဖက်6မိုင်ခန့်အကွာဝေးတယ်။မြမနိုင်ငံပြည်တွင်မန္တလေးမြို့ရဲ့မြောက်နောက်မြောက်ဖက်6မိုင်ခန့်အကွာမြောက်လက်တီတို22ဒသမ39ဒီဂရီအရှိလောင်ကြီးတို66ဒသမ39ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြု၍အင်အားရစ်တာစကေ3ဒသမ4ဆင့်ရှိအင်အားနိုင်ငံရှိတဲ့မြင်းကလင်းတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိခဲ့ပါသည်။အခုတင်ပြခဲ့တာကတော့ဒီကနေ့မောလနဲ့နိုင်ချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမှာချမ်းသာကြပါစေရှင်။